ဘရာဇီးနိုင်ငံမှာ2016ခုနှစ်ရီယိုအိုလံပစ်ပြိုင်ပွဲကျင်းပဖို့တနင်္လာနေ့ပဲလူရောတဲ့အခြေအိုလံပစ်အမှတ်တရငွေအကြေးအကျွေးစီးတွေနဲ့စည်းကောင်းတွေကိုဘရာဇီးဘိုဘန်ကထုတ်လုပ်လိုက်ပါတယ်။အိုလံပစ်အမှတ်တရရွှေဒင်္ဂါပြားတပြားနဲ့ငွေဒင်္ဂါပြားတွေကိုပြီးခဲ့တဲ့သတင်းဘက်ကထုတ်လုပ်တာဖြစ်ပြီးနေ့စဉ်အသုံးပြုလို့ရတဲ့ငွေအကျွေးစီးတွေကိုပြိုင်ပွဲမတိုင်ခင်ထိထုတ်သွားမှာပါ။ဒီအကြောင်းကိုတော့ကိုရန်နိုင်ကပြောပြပါမယ်ခင်ဗျာ။2016ရီယိုအိုလံပစ်နဲ့မတန်ဆန်းအိုလံပစ်ပြိုင်ပွဲအမှတ်တရငွေအကျွေးစီးတတိယအထုပ်ကိုဘရာဇီးဘိုဘန်ကပြီးခဲ့တဲ့ August 6ရက်နေ့ကထုတ်လုပ်လိုက်ပါတယ်။ Olympic ပြိုင်ပွဲဖွင့်ပွဲကျင်းပဖို့တနစ်ပဲလိုတော့တဲ့အချိန်မှာအခုလိုထုတ်လိုက်တာပါ။အခုနောက်ဆုံးထုတ်လိုက်တဲ့အထဲမှာရွှေဒင်္ဂါ1မျိုး၊ငွေဒင်္ဂါ4မျိုးနဲ့နေ့စဉ်အသုံးပြုနေတဲ့ငွေအကျွေစီး4မျိုးပါဝင်ပါတယ်။ရွှေဒင်္ဂါပြားကိုတော့ Rio မြို့ရဲ့အထင်ကြီးဖြစ်တဲ့ Christ the Redeemer ရုပ်ထုကြီးနဲ့ Olympic နှစ်ပန်းအားကစားပြိုင်ပွဲတွေကိုအကုန်ပြုပြီးတော့ထုတ်လုပ်ထားတာပါ။ရွှေဒင်္ဂါပြားရဲ့အနားတွေမှာ Olympic ပြိုင်ပွဲရဲ့ဆောင်ပုဒ်တွေတဲကတစ်ခုဖြစ်တဲ့ဘူဘီတန်ဆန်းမြန်ဆန်းမြင်မာရမယ်ဆိုတဲ့အဆောင်ပုဒ်ကိုဖော်ပြထားပါတယ်။ငွေဒင်္ဂါပြားတွေကတော့ဘရာဇီးနိုင်ငံရဲ့အပင်တွေတိရစ္ဆာန်တွေပြီးသူကလက်ရာတွေနဲ့ဂီတတစ်ခုချင်းစီကိုကိုစားပြုပြီးတော့ထုတ်လုပ်ထားတာပါ။အဲဒီမှာရီယိုမြို့တဝိုက်မှာနေထိုင်တဲ့မြောက်တီတစ်ခွပန်းနေဘရာဇီးကနံပါတ်ကြီးကာနာဗယ်ပွဲတော်လုပ်တဲ့ဆမ်ဘာဒရုံပွဲကြီးစဉ်နဲ့ဘရာဇီးနိုင်ငံရဲ့အရှေ့မြောက်ဒေသကစတင်ခဲ့တဲ့ဂီတပုံစံတစ်မျိုးရဲ့ပုံတွေကိုဖော်ပြထားပါတယ်။ဘရာဇီးတရီယိုအကျွေးစီးတွေကိုအများပြည်သူအသုံးပြုနိုင်အောင်ထုတ်လုပ်သွားမှာဖြစ်ပြီးအဲ့ဒီငွေအကျွေစီးကိုတော့ Olympic ဘောလုံး Volleyball ဂျူဒိုနဲ့ဘရာဇီးနိုင်ငံအတွက်တစ်ချိန်ကစုစည်းတွေအများဆုံးယူပေးခဲ့တဲ့မတန်ဆွမ်းအားကစားသမားတွေကိုဂုဏ်ပြုတဲ့အနေနဲ့ထုတ်လုပ်မှာဖြစ်ပါတယ်။ဒါကအားကစားကိုဂုဏ်ပြုတာဖြစ်တယ်လို့ Olympic အားကစားပွဲတွေရဲ့ကြီးကျယ်ခမ်းနားမှုတွေအမှတ်ရစေတဲ့နည်းတစ်ခုဖြစ်ပါတယ်။ Olympic အားကစားပြိုင်ပွဲကနိုင်ငံတစ်နိုင်ငံနဲ့တစ်နိုင်ငံအားကစားသမားတွေတဦးနဲ့တဦးကိုချစ်ခင်ရင်းနှီးမှုပေါင်းစည်းညီညွတ်မှုကိုအမှတ်ရစေသလိုကမ္ဘာပေါ်မှာရှိတဲ့နိုင်ငံအလုံးကိုကိုးစားပြုပါတယ်ဘရာဇီးအိုလံပစ်ဘဏ်အနေနဲ့2016အိုလံပစ်ပွဲရဲ့ကြီးကျယ်ခမ်းနားမှုတွေကိုအဲ့ဒီငွေအကျွေတွေမှာဖော်ပြပြီးသူ့ရဲ့အိုလံပစ်အမွေကိုခြံထားနိုင်ဖို့ရည်ရွယ်ပါတယ်ဘရာဇီးနိုင်ငံသားတွေအနေနဲ့အိုလံပစ်အမှတ်တရထုတ်လိုက်တဲ့ဘရာဇီးတရီယံငွေကိုဘိုးဘန်မှာလဲလှယ်သွားနိုင်မှာဖြစ်ပါတယ်အဲဝဲမတိုင်ငယ်အထီတော်အိုလံပစ်အမှတ်တရငွေအကျွေစီးစုစုပေါင်း36မျိုးကိုထုတ်လုပ်သွားမှာဖြစ်ပါတယ်ရီယိုဒီဂျနေရိုမြို့ကနာမည်ကြီးမရာခနာဘောလုံးကွင်းမှာပြုလုပ်တဲ့ဒီအခမ်းအနားမှာပြိုင်ပွဲအမှတ်တရတစ်စိတ်ကောင်းတွေလည်းပါဝင်ပြီးတော့ဟန်ဘောနဲ့စပိန်စီးပြိုင်ပွဲအမှတ်တရစိတ်တွေနဲ့စိတ်ကောင်းတွေလည်းပါဝင်ခဲ့ပါတယ်ခင်ဗျာ